มิงลาวาชิสยามจีบมอดินอ่างพาดาเบียนยีตาทาเร่มอมยิดดาสุเร่สาวกลีกูอปันสังงานีเน่ตินสปิบยาเซชิเตญญาตะไนยายดียะคู่อะคานายยางกงตวินตะละลินคนเนยะตะเป่หลอดตาปะเสะพั่วมะนายปาวินกะปะยะยะเบรอติ ကျန်ရမြန်၌နေတို့ထွက်နေရပေသည်။နေမြ၌ပင်မြိုင်အားယခင်ကနှစ်နှစ်ကျော်ကျော်သုံးနှစ်လောက်ကလိုတက်မတ်မောခြင်းမရှိလား။ရုပ်ရည်ချော်မော်သောမင်းသမီးတယောက်၏ဟန်အမူအရာညံ့ပြင်းခြင်းကိုကြာရှည်သဖြင့်တင်းကြီးခံကြည့်လာရသောပရိသတ်သည်။မြိုင်အားကာလကြာရှည်လာသောအခါ၌တင်းကြီးမခံတော့ခြင်းဟုဆိုရမည်ထင်မည်သည်။ ထိုကဲ့သို့ကြော်ကြားခြင်းမှမှေ့မြွေဝင်ဝင်အားဖြင့်လဲတစတဲ့တစရော့ပါလာခဲ့သည့်တိုင်အောင်မြိုင်သည်၎င်းကိုယ်ကိုနားလည်ရမှန်းနှင့်တက်ညာရမှန်းမသိ။ဒီအတိုင်းဇွတ်သာကပြခြင်းပြုလုပ်နေသည်ကိုကျွန်တော်သည်မချမ်းမသာကြည့်ရှုနေခဲ့ရ၏။တခြင်းကမြိုင်းဆူမှမြိုင်ခဲ့ကြသောရန်ကုန်ပြဿတ်အဖွဲ့များမှဒါရိုက်တာများသည်ပင်မြိုင်အားရှောင်ကွင်းထွက်ပြေးနေကြလေပြီ။ နေမှာငှားရမ်းကြသောပြဿတ်ဖွဲ့များသည်လည်းတမြိုင်တည်းမြိုင်ခဲ့ကြရာမှယခုအခါ၌မြိုင်အားခက်ဆိုင်ဆိုင်နှင့်ခက်လေးလေးလှုပ်လာကြပေသည်။ဒီလိုဘဝဤပဝန်းကျင်၌ကြောင်းလဲလာခြင်းနှင့်ဆက်ကျင်လာခြင်းများကိုတိသာထင်ရှားလောက်စွာတွေ့မြင်နေရစေကမူထင်ပေါ်ကျော်စောခြင်းနောက်သို့သာသွေးယူသွေးတံပြေးလိုက်နေသောမြိုင်သည်မတိကျင်ရောင်ပြွေ၍ ဇွတ်တွေ့ရွတ်တာပြေးရွေးလိုက်မြဲလိုက်နေပေသည်ကျွန်တော်သည်မြဲ့အတွက်မြားစွာစိတ်နောက်ရ၏တလောက်မှိုင်မဲလာသောမိမသားတယောက်အားအစိတ်ကြွေး၍တက်လိုက်ပါကသူမအတွက်ရောကျွန်တော်အတွက်ပါအေးစေးကောင်းမွန်သွားလိမ့်မည်လားဟုရွေးပင်အတွေးခေါ်မိ၏မြိုင်သာတည်ဆုံးသွားပါကကျွန်တော်အဖို့အေးစေးသွားလိမ့်မည်ဟုထင်မိ၏တို့ရတွင် ထိုကြံစီချက်မှာစိတ်ကူးနိုင်တာဖြစ်ပေသည်။လက်တွေတော့ဖြစ်မလာခဲ့။ပြဇက်မှဝင်ငွေသည်နေပါရော့ရော့လာခဲ့တော်လဲ။မြန်ဤအသုံးဆွဲမှာယခင်ကအတိုင်သုံးဆွဲမြဲသုံးဆွဲနေခြင်းကိုကျွန်တော်သည်ငြိမ်သက်စွာကြည်နေရပေသည်။အဝင်နှင့်အထွက်မမျှသည်မှာကာလကြာမြင့်သောအခါ၌မြန်သည်အခြားလူများသာမကကျွန်တော်ကိုပါမသိရှိမရိပ်မိအောင် ၎င်း၏လက်ဝတ်လက်စားများကိုတိတ်တဆိတ်ထုခွဲရောက်ချ၍ဓာတုဗေဒနှင့်အတုအပများကိုလဲလှယ်ထားပေသည်။ဒါကိုလည်းကျွန်တော်ကသိပေသည်။တို့ရတွင်မြိုင်အားမတိကျင်ရောင်ပြွေ၍ကြည်မြဲကြည်နေခဲ့ပေသည်။ထို့သောအတွင်းရောအပြင်၌ပါတိတာထင်ရှားလောက်အောင်ပြောင်းလဲဖြစ်ပျက်နေခြင်းများ၏ဒဏ်ကိုအဘယ်သူမှညှင်းကွယ်လှည့်စား၍မရသောကာလများ၌ မြိုင်သည်၎င်း၏ချွေရင်ချက်ကင်းစင်၍အပြစ်ကိမဲ့သူတယောက်ကဲ့သို့လူလောကကြီးနှင့်တကွာလူအများကိုတင်ကြုံ၍ဆူဆူဝါးကြီးအပြစ်တင်တတ်၏။တခါတည်းရန်ကျင်းဆဲခြင်းပင်လျင်ပြုတ်တတ်၏။ဒါရီအားလုံးကိုကျွန်တော်သည်မကြားခြင်းအဆုံးဖြစ်ခဲ့ရပေသည်။မြိုင်သည်ထိုကဲ့သို့မင်းမင်စာပြုလာခြင်းကစ၍ညညဘက်များ၌ အိမ်မပြောတတ်ပဲရှိသဖြင့်ဘရန်ဒီကိုခက်မြားများကလေးမူအောင်တောက်တက်၍လာသည်ကိုကျွန်တော်သည်စိတ်မချမ်းမသာနှင့်ကြည့်မြင်နေရပေသည်။အယက်ဆိုသည်မှာဘဝအားအခိုက်အတန့်အားဖြင့်မေးပြောက်စေခြင်းတကူတော်ရှိလေရာထိုမဟာမိတ်ကိုမိမသားတံမဲဖွဲ့လာသည့်အထိဖြစ်နေသောညာဤလွတ်မြောက်ထွက်ပြေးရည်သည်ကျွန်တော်အတွက်အံ့ဩစရာတော့မဖြစ်ခဲ့ပေ။ ထို့သောအယက်စတော့ခြင်းကိုမြိုင်သည်ကျွန်တော်မသိအောင်ဖုံးပြထားခဲ့ရာမှာကျွန်တော်နှင့်ပတ်ပင်တိုးနေသောအခါ၌မြိုင်သည်ဓမ္မတာဟုခလေးတငယ်မလို့ပြူတူပြဲတဲ့နှင့်အကြောင်းပြခြင်းကိုလည်းလူအလိုရွေကျွန်တော်ကကြားနာလက်ခံရပေသည်။မြန်ဤအိမ်တွင်ဧည့်သည်များများပြားလွန်သောအချိန်၌ကျွန်တော်သည်မျက်စီရှုပ်၍မျက်စီနှောက်ကြည့်လာသည်ဖြင့် အိမ်တို့ပြန်လာခဲ့ပြီသည်။အိမ်တို့ပြန်လာခဲ့ပြီနောက်အိယာထန်၌လဲကအတိတ်ပဲမရှိကုန်းဆုံးနေရသော
ကျွန်တော်ဤအချိန်နာရီများကိုပြန်လည်စမ်းစစ်ကြည့်နေမိ၏ညာနှင့်စတင်တွေ့ရှိ၍တည်ကျွမ်းလာခဲ့ရသော6နှစ်ကျော်ကာလကစ၍ကျွန်တော်လေးလွင့်ခဲ့ရသောဘဝကြီးဤနေ့ရက်တို့သည်တည်ရွက်ဟောင်းတို့ကျွေလွင့်သလိုလွင့်ပါနေခဲ့ရသည်ဟုသာဆိုရပေလိမ့်မည်ထို့သောလုံပါပါနေခဲ့ရသောမိမိဤဘဝကိုသိနေလျက်နှင့်လည်းကျွန်တော်သည်မိမိကိုယ်ကိုလွတ်မြောက်နိုင်ရန်အတွက်ထွက်ပြေးရုန်းကန်ခြင်းမပြုခဲ့မပြုခြင်း၍လောမပြုတတ်၍လောနှစ်ခုစလုံးမဟုတ်ကျွန်တော်သည်မပြုနိုင်ခြင်းသာဖြစ်ပေလိမ့်မည်မြိုက်အတွက်အဆစအရာရာဆွန့်လွတ်၍အနစ်နာခံချစ်ခဲ့ရခြင်းများသည်၆နှစ်ကျော်ကာလသို့ကြာမြင့်ခဲ့သည့်တိုင်အောင်ထိုသခင်မသည်တစ်ဖက်သက်အနစ်နာခံနေရသူဤဘဝကိုတညာရာမှမတိတတ်တော့ပြီလားဟုကျွန်တော်သည်စဉ်းစားကြည့်မိ၏တို့ရာတွင်မြိုင်သည်၎င်း၏လူဘဝအားအုံနှောင်းဆိုသောပစ္စည်းနှင့်သာအဓိကထား၍ရှာဖွေနေသည်ဖြင့်အလွန်တရာချစ်စရာကောင်းသောကြပြားတစ်ပုဒ်ကိုနှလုံးသားထဲ၌ပင်ခြေမှဖြစ်စီထားလိုက်ပုံရသည်မြိုင်သည်နှလုံးသားမှဖြတ်ထွက်လာသောသွေးများဖြင့်အသက်ရှင်ပုံမရအစဉ်အစာကြီးသောအုံနှောင်း၏အတက်ပညာဖြင့်အသက်ရှင်နေပုံရ၏တကယ်သာကျွန်တော်ဝန်ခံရလင်။မြိုင်နှင့်ပတ်သက်၍ဒီမြအဆုံးရှုံးအနစ်နာခံခဲ့ရခြင်းများအတွက်ယခုကဲ့သို့အချိန်ကာလသည်6နှစ်ကျော်9နှစ်နီးပါးသို့ဆိုက်ရောက်ကြာမြင့်လာသောအခါ၌ကျွန်တော်သည်မြိုက်ထံမှတန်ဖိုးကိုမမျော်လင့်တော့ပေ။အသက်30မပြည့်မီကာလအချိန်ပိုင်းများကမိမိကပေးရသောတန်ဖိုးကိုပြန်၍ပေးလိမ့်နိုးနိုးနှင့်မျော်လင့်ခဲ့တဲ့ခြင်းများသည်အသက်30ဤနောက်ပိုင်းများ၌ကျင်းမွားပျက်စီးသွားခဲ့ပြီ။ထို့သောငယ်ရွယ်သူဤစိတ်ကူးရင်တက်သောကဘာသည်ပြိုပြက်၍သွားခဲ့ပြီးသောနောက်ပိုင်း၌မျောလင့်ခြင်းနှင့်တင်စားခြင်းတို့ကင်းစင်သောမြစ်တာတို့ဖြင့်သာလျှင်ကျွန်တော်သည်မြိုက်အပေါ်၌ချစ်ခဲ့ပြီသည်။ထိုချစ်ချင်းမြစ်တာသည်သာလူလောက၌အမြင့်မြတ်ဆုံးသောချစ်ချင်းမြစ်တာဟုကျွန်တော်ထင်မှတ်မိသည်။သူသားတယောက်နှင့်တယောက်ထားရှိအပ်တော်လဲထားရှိခဲလာသောချစ်ချင်းမြတ်တာမျိုးသာဖြစ်ပေသည်။တဘာဝအားဖြင့်အမိနှင့်သားတို့၏အကြာ၌ရှင်ရင်ဆွဲဖြစ်တော်လဲလက်ရှိလူပောင်ကြီးအတွင်၌သားအမိတို့အကြာ၌ပင်စင်ရဲခေါင်းပါနေသောချစ်ချင်းမြတ်တာဟုထင်မိပေသည်။၆နှစ်ကျော်မြတ်ကာလ၏နောက်ပိုင်း၌ညာ၏နှလုံးသားအတွင်မှကျေမောပစ္စည်းနေသောကြပြတပုတ်သည်ပြန်လဲအသက်ရှင်၍လှုပ်ရှားလာနိုင်လိမ့်မည်ဟုကျွန်တော်သည်မမျှော်လင့်တော့ကျွန်တော်သည်မြိုက်ကို၎င်း၏အုံနောက်ယောဂါဆွတ်ကဲ့နေခြင်းမှအဘယ်သို့လွတ်မြောက်အောင်ကယ်တင်ရမည်နည်းလမ်းကိုသာရှာဖွေနေခဲ့မည်ထိုရှာဖွေခြင်းသည်တယောက်တည်းဒီကျွန်တော်နေထိုင်ရသောအချိန်နာရီများ၌သာဖြစ်၍တခင်မ၏ရှေ့တော်မှောက်သို့ရောက်သောအခါအတိတ်မှအိမ်မက်လိုပျောက်ပြက်၍သွားရပေသည်။တခင်မနှင့်ကွာဝေး၍လာရသောနာယီပိုင်းများ၌ထိုပြဒနာကိုကျွန်တော်သည်ပြန်၍တရိရလာပြန်၏။တရိရလာသည်နှင့်ဆ၍စိတ်ဆင်းရဲပင်ပန်းခြင်းသည်ဖြစ်ရပြန်ပေသည်။ထို့ကြောင့်ညိုင်းနှင့်ခွဲခွာ၍နေထိုင်ရသောကျွန်တော်၏ဘဝမှနာယီပိုင်းများသည်စိတ်ပင်ပန်းစရာဆင်းရဲခြင်းများသာဖြစ်လာပေတော့သည်။အစင်းစားလွန်၍အတွေးခေါင်နေသောညအချိန်များ၌ကျွန်တော်သည်စိတ်နှင့်တမ်းမရကိုဖြော်၍အေးမြစွာတောက်လိုသောစိတ်တို့သည်ဖြစ်ပေါ်လာခဲ့၏။မဆုံးသောလမ်းမကြီးတွင်ရှောက်ရွေပြေးကျင်သောစိတ်ယူများသည်လည်းဝင်လာတတ်၏။ထို့သောအိယာထက်တွင်ခံစားနေရသောဝေဒနာမျိုးကိုသိငင်းမခံနိုင်တော့သည်ဤအဆုံး၌ကျွန်တော်သည်အိမ်ပေါ်မှတိတ်ဆိတ်စွာဆင်းလာခဲ့ပြီနော်။ကျန်တဲ့၌ခေါတုံခေါပြန်လမ်းလျှောက်နေမိပေသည်။လရောင်ရှိသောညတကောင်ကျော်အချိန်များ၌အိမ်မောကြနေသောကဘာမီဝေမိမိ၏အရေးကိုပင်ကျွန်တော်သည်ပြင်းမှန်းကြီးစွာဆွဲယူရပေသည်။လူတွေကိုအကောင်းမထင်တော့ပဲ၆အိမ်မက်ကိုကြောက်ရွံ့သဖြင့်ဘရန်ဒီတောက်၍မိမိ၏အလှကိုဖျက်ဆီးနေသောမိမသားအားကျွန်တော်သည်တင်းကြီးမခံနိုင်လွန်သောအခါ
ใส่กูโชคดีอยู่อาคารได้ด้วยปงชูนี่แกไปดิเจ้าวันตอนมีจีนายจะนอนดีอาชาตัวพี่ยันอาคอมไม่ใช่ทุกตัวไม่ทันตัวต้องยัดดีดีมีจะนอนดีลงว่าตัวยาวชิมไม่ผิวรอไปมีอีเอ็งคันด้วยไหนตาใส่บ้านรูปแบบเนี่ยปงเอาหนี้แกยามาไม่ดีต้องยัดต้นไหนจะนอนอาคารด้วยตัว ลายอย่างรูเสียบใจอยู่เต็มไว้สว่างเงาลากันเลยดิทุกอย่างก็จะนอนดีไม่มีอะไรมาชิสยาก็อยู่รอบเพียงมาหูจีกุ้ยเสียเป็นข้อยามีละตัวมาหูอาเต็นน่าเสียเป็นข้อยามีละอันมันกูจะนอนดีมาคุยช้าหน่อยแกไม่มีอะไรจริงกูจะนอนตื่นยามีไปดิ มาข้ามาเย็นไหนลงนอตเพียงยายสีตัวลงว่าตัวยาวเช่นแบบอยู่เบนิลาเคดอต้องเยี่ยมยาวยาตะกางยาเชนายเสียงเอาไหนก็ยังแตงโกจะนอตีทุกชาสว่าใจยาพี่น้องกูจอดิ้งกูจอดิ้งหูตาอ่านเรื่องไม่มาตาเดียวอีกขอแตงโกจะได้ยาดีเนี่ยยายแม่ลูลูตีเนี่ยในปีพี่ดี จะนอนดีอันอ่อนเจนเลยไม่เพียงมีวันนี้วันตาเจนเลยไม่ใช่ละเอียดจะมาเพียงยิ่งสวัสดีน้ามีเพื่อนก็เอ้าเธอตัวเส้นลายอยู่แต่ก็กูเพิ่งไปไล่ดีไม่ดีอย่าว่าเอ็งจีอพยานุยังกูวิ่งอยู่ทะเลดีทุกเจ้าเอียดจะมาจะส่งเดียอายุที่กี่สัปดาห์ทะเลลาตลอดหูเจ้าดีเส้นสามีก็จะนอนดี จางยุ้ยงี้ใส่จีนี่มีตัวยาด้วยยาอีมีหน้าเนี่ยจะเป็นยามาแต่ดีแต่ชิลาตัวจ้าเอี่ยมาท่าลาดีหูโตอัดด้วยมาเลยใครลงเสียไม่ใช่ไหมก็จะดิมีดีลีดันไล่ไล่เพียงตรงยินสว่าจะน้อยนามีกูขอลาดิมี จะนอนเป็นมาทาเบมีตัวอีมีดีเอ็มบอดูขัดตัวจะตัวเดียวเพียงจะนอนดีจะก้าวเสียก็นั่งมาไล่ยืดจะเขยาไปดีเช่นในไหนเลยทุกๆชาชาเล่าชาคงเบาอยู่ในดีทีมีดีเอ็งดูมาตัวเบสาจิคันเบตัวตัวอีปีรอมีเลี้ยงยืดจุดตัววิ่งก็เปล่ากระไรทันด้วยทันไล่ ยายน้องมาไล่ปลาตัวยิงจะนอนดีมีกูกูจะเก็บไปละเอ็มแม่ไปละสูดีกูวิเคราะห์ยืมยาพี่นี่ไปดิยายดีแต่ก็ได้อีสิละตัวอันมวยยาพี่เปล่ากระไรทันด้วยเชื่อเพียงเล็บเพียงทันนี้สิจะนอนดีจังพี่ตัวพี่เสียมาไล่ลาจิงกูยินสัญญาตัวจังตาตั้งเงาลูยังว่าสวยยันนี่ยายเดี๋ยวนี้เดียว แต่ไม่เนี่ยตาตาแข็งสก้ามาพี่ว่าไหนจะไปข้าเซ็งเซ็งพี่นี่จะได้บอกเพื่อนทาวาลากูจอดิย่าลิชูย่าดาปูกองลูมีอีอันไม่อดายจะนอนกับท่านสาวไล่ไปดิปีน้าวนักกูยันนี่ตอนนี้ยานายอาชีพไม่เปลี่ยนยันเมียยันนี่ไม่ดี ยังดีวันเสาร์ต่อไปตอนนี้เราไม่เพียงไม่ยุ่ยจะโน้อาจีก็เช่นป้าพี่นี่จะเล่นกูจะเด่นฮู้ลูยิงกูขัดดูดูเนี่ยไม่ลาบีดีจะโน้ดีเพียงยุ่ยไม่เพียงจะมาจะเล่นป้ามาอภิญญาด้วยมองมามามีอะไรต่ออกาสต่อโลกาจีกูตา อันนั้นไม่ถึงงี้มอจีนี่มีมีดีเปล่ากระไรทันเทมาเพียงยิ่งสวัสดีอยู่จะนอนอีเชื่อด้วยปั้นเลียเลียลายยี่เช่นพับเพียงเดบีสุรากูยังลูลูตินี่ลูยารุ่นเช่นลักเฮราเบสุยอ้าวนี่มาลายกูจะเด่นยังสิเทมาเช่นพับเพียงเดบีสุรากูเปล่าลูบีตินี่ตะเลสุราเล มีไอ้กูกูกูร้องอ้าวเนี่ยรอเช่นเล่อ้าวนี่มาบ้าเบ้มีไอ้ดีอารีบยาปมีมีอะไรมา
Say go yin though, what to take us come ya go? Johnny de la ro, Mr. Debbie. Genodi, name yang ega, name yang are you in, name ye? Jenny night, ye nega got all machine me. Sabo do hinto go, thou ya the loo who lay, my beard. The loo lay, eh? Good jordan. Mianga, tatans wa mini. Genodi, yakutan ya drink. Nyang ni, do ya chin dwe, matwella la. Tiny. No ane. Mianny, geno in a poopin go, santa labia midi. Do ya drink, genodi, bajang mamma di ve, kango, mota lai me. Nyang a duene, pitchin nine pibi. Pitchin nine, pianni kayade, shimbawa jigo, senza mi lo. Nyango mia, say na dabalashi. Homa babelli. Say name, so yin le. Nyango, nalosia babe. Nyandy, lagawi amigo. Lagango die, pinny the pin. Genoga, pizia malurobi. Do ya drink. Nyanga, todo me yui, todo pilatin duet. Geno di one me. Nyambo ama. Go to Dillo, your jam you. The young mamma drink a yabu. The that ma, drink no male, Timmy Babu. A jim, yay, our jaji ha, yay, and boma, they lull I be. The chisharabe, loom, yang Timmy da ha. Go to Dennis, I do. Ba, mamma, peel out dobu. Say, Nessie, loo, babe. Your lin jinne, a don't let go, mammy, your man, be a tala get it. Go to Dennis, seasonary, midari go. Yang, at least, oh, my big way. Go to the Mawaji to cool low. Tota Kadoya di tea. Nyan a duet and Nina can get a relay. Nyan a disoma. Nyan a duene, chitten ye yaw. Let a mammy my yaw. Season oza yaw. Song show, Jessica yada re duet. Nyan ga, bam yan lobe name mammalino. A lament that Johnny gave though the came out and ma. Mamma lame, matin tacket though the gamia go. จโนดีหน้าท้องยาบีติมะเหมียวลิ้นเขตอตีต้องเปลี่ยนหมู่โกจโนดีวันเนี่ยเป็ดแลขันษายาบีติซอซอก็ท้ายในเขตอตุยตาติตั่วแลหลุช่าลายอะตะวินลายตุยยาတွင်ไล่ไล่เลเลจีတော့မဖြစ်มิโกจอติมัวก็တော့ดาบาเวลิ จโนก็ดาเวပြောလိုက်ติရှင်ဘဝဟာပြင်းတော့မရနိုင်အောင်ပျက်စီးသွားပြီဆယ်မရအောင်ဆုံးနေပြီဒါကိုမြိုင်ကဘာလို့ပေးနိုင်မအောင်မလဲမြိုင်ဒီရှိုက်တန်ကလေးဖြင့်ညီးတွားပြောဆိုရင်ကျွန်တော်ဤဂျင်းအုံနှစ်ဖက်ကိုသူမဤလက်ဘွားကလေးများဖြင့်တင်လာ၏ တခင်မဤခြေတော်ရင်၌ကျွန်တော်သည်ဒူးထောက်လိုက်မိပြီသည်။ကဘာမြေကြီးတည်ပင်ချာချာလေးနေတကယ်သို့ကျွန်တော်သည်အောက်မေ့နေမိ၏။ပူနွေးသောမျက်ရည်ဆက်များသည်တပေါင်းပြီးတပေါင်းကျွန်တော်၏လက်ကုပ်ပေါ်စီး၍ကြလာသည်။မမနာကြီးလာသောလှရဆောင်၏နှလုံးသားမှာယိုစီကြဆင်းလာသောသွေးလိုမျက်ရည်လို ထင်ပေါ်ကျော်စောခြင်းအားတက်မှတ်လာသည်ဖြင့်နှလုံးသားကိုဖြည့်ဆည်းခဲ့သောမိမသားဤသွေးနှင့်မျက်ရည်သည်ရှည်ရောရှိနိုင်မအောင်မီလားကျွန်တော်သည်တခင်မဤခြေတော်ရင်၌ဒူးထောက်နေရင်တုံလှုပ်ခြင်းဖြစ်လာ၏တကယ်ဆိုရပါမူကျွန်တော်သည်ထိုနာရီနှင့်မိနစ်များအားအိမ်မက်ဖြစ်သွားမည်ကိုဆိုးရွားမိခြင်းသာဖြစ်ပေသည် ဘလို့မှဆယ်မရအောင်ဆုံးနေရတဲ့ရှင်ဘဝကြီးအတွက်မြိုင်ကဘာလို့ပေးနိုင်မအောင်မလဲကိုကျော်တင်ရဲ့မြိုင်ဤအတန်မှာအကွယ်၍တသားသားဖြစ်နေပေပြီထို့ကဲ့သို့မြိုင်ဤမာကျော်လာတော့နှလုံးသားသည်အရေးပြောလိမ့်မည်ဟုကျွန်တော်သည်ထင်မှတ်ခဲ့မည်မြိုင်လေး ကိုကျော်တင့်ကိုလက်ထဲဆိုရင်လေလက်ထဲပါမယ်ကွယ်
ญาติสกาโกจ้าไล่ยะลิงจนอีตะโกโลอีเสยอยู่ตั้วดีหูเทนไล่มีเปดิตัวยาတွင်ญาติสกาโกจนอดิยะคู่อัตตะอยู่เนี่ยยะคู่เฉินนี่จักกามาอเปตู่ไล่ๆเลๆยงจีอยู่ลักษณะไหนซวนบามีนี่โทเมม่าอาจารย์โกจนอแทบปู่อยู่อเปตู่ก็ปู่โมอยู่ติบามีนี่ ထိုမိမအီအုံနောက်နဲ့နှလုံးသားတို့ဤအလေးချိန်ချင်းဘယ်တင်းကဘယ်လောက်တာလွန်ဒီကိုကျွန်တော်ဒီအာနာပိုင်တယောက်ကဲ့သို့သိနေ၏ကိုကျော်တင့်ကိုလှိုက်လိုက်လှဲလှဲနဲ့အသေးသေးနှလုံးထဲကမချစ်ပဲလက်ထက်မဲ့စကားကိုပြောနေတာဟာအတိတ်ပဲမရှိပါဘူးမြန်ရင်တကယ်ဆိုတော့မျက်စိထဲနှလုံးထဲက တကယ်အဖြစ်ပြက်တွေကိုကိုကျော်တင့်ဟာအတိဆုံးလူတစ်ယောက်ပါကိုကျော်တင့်ကိုညာနှစ်နှစ်ကာကလည်းချစ်ရမယ်မသိသေးပါဘူးကျွန်တော်ဒီနှလုံးသားနှင့်အုံနောက်ကိုညှတ်တဆွာချိန်ဆရွေခက်အေးအေးပင်ပြောကြလိုက်မိပြီသည်မြန်သည်၎င်း၏ရင်အုံနှစ်ဖက်ကိုယူကျုံးမရဆုံထူ၍ရှိုက်ကရှိုက်ကငိုချလိုက်လေသည် ကလေးတငယ်မကဲ့သို့ငိုလေသည်အယူးမကလေးကဲ့သို့လည်းငိုနေလေသည်ထင်ပေါ်ကျော်ကြားခြင်းတွင်နှလုံးသားကိုဖျက်ဆီးခဲ့သည့်ဖြင့်လူဘဝ၏အနှစ်သာရကိုဆုံးရှုံးနေရရှာသောသရဇောင်၏ငိုကြွေးနေခြင်းအားကျွန်တော်သည်အဘိဓမ္မာဆရာကဲ့သို့ငြိမ်သက်တည်ကြည်စွာကြည်နေမိ၏တံဝေကလည်းယူမိပေသည် ဘာမှအတော့မကြဘာမှနားမလဲတဲ့လူတွေကိုပျော်တော်ဆက်ရတဲ့အလို့အတွင်းနဲ့ပြိမ့်ဘဝဟာလဲပျက်စီးသွားရပါပြီကောလားကိုကျော်တင်ရဲ့မြန်သည်ပြတင်းပေါဝါသို့သွားရရက်ကငိုရှိုက်နေပြန်၏ကျွန်တော်သည်တခင်မ၏ခြေတော်ရင်၌ကြေးကြုံခဲ့သူဒူးထောက်ခစားနေခဲ့ခြင်းမှာ အဘိဓမ္မာဆရာကဲ့သို့ထရွေမြန်ဤနောက်ကျောတွင်သွားရွေးရက်လိုက်သည်ဒီလိုဘာမှအတော့မကြဘာမှလဲနားမလဲတဲ့လူတွေကိုမြိုင်ဘဝကြီးတစ်ခုလုံးအဆုံးခံပြီးပျော်တော်ဆက်နေတဲ့အလုပ်ကိုအနားယူပြီးစိတ်ချမ်းသာအောင်အေးအေးချမ်းချမ်းနေပါလားမြိုင်မြိုင်နေဖို့ထိုင်ဖို့ကြိုက်တယ်လို့ကိုကျော်တင့်တာဝန်ယူပေးပါစေ ကျွန်တော်ဤစကားဆုံးရင်ဆုံးခြင်းမြိုင်သည်ခြာကနေလှည့်၍ကျွန်တော်အားစင်စင်ဝါဝါဆုစိုက်ကြည်ကရှင်ပြောတာမဖြစ်နိုင်ဘူးကိုကျော်တင်မြိုင်ဟာနာမည်ကြောင့်မင်းသမီးတယောက်ဖြစ်ရအောင်မယ်မြိုင်မှာမင်းသမီးရဲ့အရေးချင်းရှိပါသေးတယ်တနေ့လူတိုင်းလူတိုင်းရဲ့ဗဆက်ဖြားမှာတနေရတဲ့မင်းသမီးဖြစ်ရအောင်မယ်ဟု မြိုင်သည်ဒေါကလေးမောကလေးနဲ့ချက်ချာသွက်လက်စွာပြန်၍ဟိဟောက်လာပြန်၏ကျွန်တော်သည်မြိုင်အားဘာများပြောရအောင်မည်နည်းဦးခန်းကိုခါမိ၏တက်ပြင်းကိုချမိ၏နောက်ထပ်၍လည်းဘာမျှမပြောခြင်းတော့မင်းသမီးတယောက်ရဲ့အရေးချင်းမြိုင်မှာမရှိဘူးလို့ပြောတာဟာမြိုင်ကိုအကြီးဆုံးစော်ကားတာပဲ အရင်အိမ်သာဦးတုံးကမျက်ယောက်ကြားနဲ့ကွဲလာခဲ့ရတာကမြိုင်လှုပ်ချင်တဲ့အလုပ်ကိုရှေ့ကဟန့်လို့ပဲအဲ့ဒီတော့ကိုကျော်တင့်နဲ့မြိုင်နဲ့ဟာခုလောက်ကစားပြီးတယောက်နဲ့တယောက်ခွဲကြမှာမျက်ယောက်စလုံးအတွက်ကောင်းကြလိမ့်မယ်မြိုင်ကလည်းကိုလှုပ်ချင်ရန်ကိုလှုပ်မှာပဲကိုကျော်တင့်မှလည်းမြိုင်အတွက်ရှေ့လျှောက်ခုလိုဝကျွေးခံနေရတော့မှာမဟုတ်ဘူး မြိုင်သည်ကြားမလေးကဲ့သို့ဒေါသနှင့်ပြောဆိုနေရသည်တကယ်ဆိုတော့ကျွန်တော်သည်မြိုင်အားဘာမျှပြောရဆိုရသေးသည်တော့မဟုတ်အနားယူရန်လောက်သာပြောခြင်းများဖြစ်ရမြိုင်သည်၎င်း၏အဘိဓမ္မာဖြင့်၎င်းမြင်ရကိုမြင်နေခြင်းနှင့်တူပေသည်မြိုင်လှုပ်ချင်ရကိုမြိုင်သဘောအတိုင်းဘာပဲလှုပ်လို့ပေါ့မြိုင်ရင် ညအနားမှာနေရတဲ့ကိုကျော်တင့်ကိုတော့မမထုတ်ပါနဲ့လား
Chino ha, ta khe ma a chế chuẩn lù trắng bài nhà biển bì đi. Thó thang lì nè mù, xí lè mẹ bạp yó mì đà gù, bà lù mà ta bò mà thà bè, khuyên lù bì tín nhí khả nài nè kú chó tín gù, nhàng ta ná rô ta ná rà bà bè. Ta ná mì đè lù tì yà gù, chì yà mẹ sù đà gà rô lè, nhàng đùa mà phía nài mù. Khát dè, tích khát dè. Nhàng lù chì yà gù, chọc chọc đàn đàn lù nài ào, xì lù yà vù yà gù ta tỏa sàn bà rô kú chó tín yè. Nhanh đi, bèn yuy bèo bèo là bèn yi. Cô cho tiên tế phép mà miệng gồ, bè rô mà khuê mà tăng lại mù miệng. Nhanh ngà khuê rô mà ta. Chân nô gà, dì nè xì tì miệng gồ, an yuy thô lại mì yi. Ồ, dì nè gà lại nè, gàng nè gà lè mù lại đà cô cho tiên yi. Nhanh đi, yếu đi ạp yếu sổ yên, tì yếu đi ạp phía bì, lẽ chá tỏa rõ mì kê tù phía lạ tù phía. Nhanh đi, nhanh à, bí mà phía yuy đuế gà, bà lạc là thay thay nài, tất tà xóa thay dì ạ bì tì. Nhanh y nà lông yếu gà tì, thù nhá gà bì xa kê lê bì. Tù yá đuên, nhanh đi, mật tì. Nhanh lê mật tì. Nhanh đi, nhìn tà xóa mì yên, ở đây có khách lý lý thị, khách chế chế chú nị. Cô cho đi. Nhanh đi, lý thân tế tế phiên, khó bình ý. Bia. Nhanh nè ta, xin mẹ tui yà yên, xin bà hoa chí hà, tế biểu dì à, chá mẹ dì à, phim mà bè nó. Nhà ý giá gà tì, mang gong mang bì lì nhì. Tù yà đuyên, chân nô gà rô vô mà khám mì. Lù ạ tì hù yùi lè mẹ chè. Nì nì kè kè chì yà rô mà, nhà xòa phá trò nì tò, nhà ý ạ tà yì nè, chà xì nì tò yô tuyên gò, chân nô tì, bù bàn xòa kì yù bì mì bì tì. Cô cho tìn, nhanh gà khó biên bà yì. Bia. Xin khu trái trì miệng gù sẽ mẹ nà tì bù là. Khu lê mẹ nà bù. Nào lê bè đô mà mẹ nà bà bù bia. Mẹ nà bà bù. Nà rè tì nì rò lê nà yà lì mẹ nò. Bà rì sắp yô nì yà rà lê miệng yè. Nhanh đi, bà mà sẽ yuy mà biểu rõ bè nhìn tạ tòa y. Nhanh y nìa sông gù, gần tạ mì nà lông yô gà đi, thù đứa nhà tạ nây gà bình xa kè lì bì. Nà xin áp bì kê chà rè mong nà mà mẹ á lông gù, chì sư thù bè tì xì bà rè xì. Chì sư rù, áp bánh sạch chào mà bè lè sông tùy chà mẹ nà.